မောခေါမုံနာရခိုင်ပြည်နယ်အခြေကိုဥတီတိုက်ခိုက်ခဲ့တာဟာအခုဆိုရင်ရက်ပေါင်း20ကျော်ကြာလာခဲ့ပြီဖြစ်ပါတယ်။တချို့ဆိုရင်အခုအချိန်အထိအမိုးအကအောက်ကိုမရောက်ရှိကြသေးသလိုစားစရာမရှိအလုပ်အကိုင်မရှိတဲ့ဘဝတွေဖြစ်ကောင်းကြပါတယ်။ဒါကြောင့်မလို့ရခိုင်ပြည်သူတချို့ဟာနေရက်စွန့်ခွာပြီးထိုင်းမလေးစားတဲ့နိုင်ငံတွေစီကိုရွှေ့ပြောင်းအလုပ်လုပ်ကင်ကြဖို့ပြင်ဆင်နေကြပါတယ်။ဒီဆောင်မကိုတော့ကျွန်မအေးမြတ်ခိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ရခိုင်ပြည်နယ်ထဲကို UTV ဖြတ်အားပြင်တိုက်ခိုက်ခဲ့တဲ့မိုခါဆိုင်ကလုန်းမုန်တိုင်းကြောင့်အခုလက်တလောတလနီပါကြာတဲ့အထိရခိုင်ပြည်သူတွေအတွက်ပြန်လည်ထူထောင်ရေးဟာမှုဝါနေတုန်းဖြစ်ပါတယ်။ကိုအင်ကိုပြန်ဆောက်ဖို့ကိုလေကိုပြန်ထွင်နိုင်ဖို့ကိုမိသားစုဘဝရှိရေးအသက်ဆက်ရှင်နိုင်ဖို့ကိုတောင်းမရေရာတဲ့အခြေအနေကိုရောက်နေရတယ်လို့ဒေသခံတွေနဲ့ကုညီကစီလုံနေသူတွေကပြောဆိုကြပါတယ်။လက်ရှိနိုင်ငံတော်ဝန်ယူထားတဲ့စစ်ကောင်စီကလည်းမုံတိုင်းအလွန်တက်လာနေပါကြတဲ့အချိန်အထိလျှက်စစ်မီပြန်ရအောင်မလုပ်ပေးနိုင်သေးသလိုဖုန်းအင်တာနက်ဆက်သွယ်ရေးလိုင်းတွေဟာလည်းပုံမှန်ပြန်ဖြစ်အောင်မဆွန်းဆောင်နိုင်သေးဘူးလို့ဆိုကြပါရယ်။ကမ္ဘာ့သဘောဝဘေးအန္တရာယ်ဆိုင်ရာတတိပိတ်ချက်ထုတ်ပြန်ခြင်းနဲ့ပူးပေါင်းဆောင်ရွက်ခြင်းစနစ် GDACS ကမုံတိုင်းကြောင်ရခိုင်ပြည်နယ်ကလူဦးရေ 9,300 တို့ဟာ NDA ရှိတဲ့အာပြင်မုံတိုင်းတန်ကိုခံစားရနိုင်တယ်လို့မုံတိုင်းမတက်ခက်မီကလေးကဆိုထားပါရယ်။စစ်တွေမြောက်ဦးရသေးတောင်ပုံနာကျွန်းကြောက်တော်စတဲ့မြို့နယ်တွေမှာမြို့ပေါ်မှာရောကျေးလက်ဒေသတွေမှာပါတနာရီကမိုင်120နှုန်းနဲ့အထက်ကိုတိုက်ခိုက်ခဲ့တဲ့အတွက်ကြောင့်နေအဆောက်အုံတွေလမ်းတွေသစ်ပင်တွေလျှက်စစ်တပ်တိုင်းတွေဆက်သွေးရေးတာဝါတိုင်းတွေဟာပြိုလဲကုန်ပြီးပျက်စီးဆုံးရှုံးမှုတွေကတော့90ရာခိုင်နှုန်းလောက်အထိရှိတယ်လို့စစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်တွေနဲ့အတူအရက်ဖက်အဖွဲ့အစည်းတွေကလည်းပြောဆိုမှုတွေရှိခဲ့ပါတယ်စစ်တပ်အာဏာသိမ်းထားတဲ့နှစ်နှစ်ကျော်ကာလအတွင်းနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးတွေကိုမဖန်တီးနိုင်ပေ။ပြည်သူတွေအလို့အကံ့ခွင်လန်းနေပါနေချိန်ရခိုင်ပြည်နယ်အထက်အခုလိုမိုခါမုန်တိုင်းရဲ့ပျက်စီးမှုတံကိုခံလိုက်ရတာကြောင့်တသန်းနေပါသောရခိုင်ပြည်သူလူထုတွေဟာကိုယ်နေရက်ကိုစွန့်ခွာပြီးအင်းနီချင်းနိုင်ငံတွေစီကိုရွှေ့ပြောင်းအလို့သမားအနေနဲ့ထပ်မံရောက်ရှိလာအောင်မှဖြစ်တယ်လို့နိုင်ငံရေးလေလာသုံးသပ်သူတွေနဲ့ရွှေ့ပြောင်းအလို့သမားအရေးဆောင်ရွက်ပေးနေသူတွေကပြောပါရယ်မောခမုန်တိုင်းကြောင့်ပျက်စီးသွားခဲ့ရတဲ့နေအိမ်တွေပြန်ဆောက်ဖို့မစင်စားနိုင်တော့ဘဲကုနေရက်ကိုစွန့်ခွာပြေးပေါကိုထွက်ခွာအလွတ်လွတ်ကိုင်းဖို့ကိုပဲစဉ်းစားလာရတော့တဲ့အခြေအနေဖြစ်တယ်လို့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီအတွင်းရေးမှူးဦးမျိုးကျော်ကတုံ့သက်ပြောဆိုပါရယ်ကျွန်တော်တို့ဒေသကငဘူးလေးရတဲ့အလုတ်ကန်ခွင်းနာသိရှိတာမဟုတ်ဘူးလေမိုက်ဂရန်အနေနဲ့ထွက်နေတာကတော့ဟိုတုန်းကတည်းကထွက်နေတာပဲအခုကျတော့ပိုဆိုးပေါ့ဗျာကျွန်တော်ထင်တယ်လူတော်မှကြံမှမလားဘူကတော့အကုန်လုံးစားဝတ်နေအကြတိဖြစ်တယ်ဆိုတဲ့အခါမှာတော့ငကုံဆက်ပို့ပြီးတော့ကိုရွေ့သွားနိုင်တယ်ပေါ့နော်အခုချိန်ဒီကျွဲနဲ့နွားနဲ့ရုံးရတဲ့နိုင်ငံအဆင့်ပဲရှိသေးတယ်လေကျွဲနွားတွေသေကုန်တဲ့အတွက်မှာတော့ကျွန်တော်တို့ပြန်လဲလေယာလုံးမလုပ်တဲ့အခါမှာတော်တော်လေးကိုအခက်အခဲဖြစ်မယ်လူသားအရင်းမြစ်တွေလည်းမရှိတော့ဘူးပေါ့ဗျာသူများနိုင်ငံထွက်ပြီးတော့အလုပ်လုပ်တာကနည်းနည်းအဆင်ပြေသေးတယ်ဆိုတဲ့အနေအထားမျိုးနဲ့အဲ့ဒီမှာအိမ်ပေါင်းရှမ်းပေါင်းပေါ့ဗျာပေါ်တော့ကတော့အိမ်ဒီလေဒီပေါင်းလို့ရတယ်ပေါ့အခုကတော့အိမ်လည်းမရှိတော့ဘူးဆိုတော့เนาะမြေခွဲကိုပေါင်းလို့မရှိတော့မှာပေါ့เนาะမောခမုံတိုင်းကြောင့်လီယာစိုက်ပျိုးရေးအတွက်ဂျွန်နဝါရီဟာတောင်နဲ့ရှိတည်ဆောက်ခဲ့ရတယ်လို့မျိုးစဘာတွေလီယာသုံးပစ္စည်းတွေဟာလည်းပျက်စီးကုန်ကြပါတယ်အခုလောမိုးကာလာရောက်ချိန်မှာစဘာစိုက်ပျိုးဖို့အတွက်ထွက်ရက်စရာဂျွန်နဝါရီမရှိမျိုးစဘာကရေတဲ့မြောပါအကုန်လုံးအလုတ်လက်မေတွေဖြစ်ကုန်ကြရပြန်ပါတယ်2018ခုနှစ်နောက်ပိုင်းမှာလေရခိုင်တော် AA နဲ့စစ်ကောင်စီတပ်တို့ရဲ့တိုက်ပွဲတွေအကြားရခိုင်ပြည်သူတွေဟာခါးဆေးခံခဲ့ရပါသေးတယ်တကမ္ဘာလုံးဆိုင်ရာကိုဗစ်ကပ်ရောဂါကိုလည်း2019ခုနှစ်အတွင်းမှာရခိုင်ပြည်သူတွေဆက်လက်ခံစားခဲ့ကြရပါသေးတယ်အခုတစ်ခါမှာတော့သဘဝဘေးဒဏ်ကလည်းရခိုင်ပြည်သူတွေကိုငင်ညာနေခြင်းမရှိဘဲဖျက်ဆီးလိုက်ပြန်ပါတယ်အခုလိုအခြေအနေဆိုးတွေကြောင့်ရခိုင်ပြည်နယ်ကိုငကိုအတိုင်းပြန်လေဖြစ်လာနိုင်ဖို့အတွက်စစ်ကောင်စီကစွန့်ဆောင်ပေးနိုင်မှာမဟုတ်ဘူးလို့လည်းယူဆနေကြပါတယ်။နိုင်ငံတကာအကူအညီတွေရမှဖြစ်မယ်ဆိုပြီးရခိုင်တပ်တော် AA နဲ့ပြည်တွင်းအရက်ဖက်အဖွဲ့အစည်းတွေကလည်းတောင်းဆိုထားကြပါတယ်။တွန်းထက်သဘောဝတံငွေတွေထွက်ပေးမယ်လေရခိုင်ပြည်သူတွေကတော့အလုလက်မေတွေများနေစေဖြစ်ကအခုလိုမုန်တိုင်းနဲ့ကောပါခံရပြန်တော့ပြည်ပထွက်အလုလုကင်မုံနှုံးဟာပိုပြီးမြင့်တက်လာနိုင်တယ်လို့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP အတွင်းရေးမှူးဦးခိုင်ကျော်ခိုင်ကတုံ့သက်ပြောဆိုပါရယ်လူတွေကအများကြီးတော့လူငယ်တွေပေါ့နော်လူငယ်တွေရောဟိုဟာတွေရော
လုံးစရာကိုင်းစရာဘာမှမရှိတော့ဘူးဘာလို့လို့ဘာကိုင်းရမယ်မသိဘူးလို့ဖြစ်တော့ပြီလေမလေးရှားတို့ထိုင်းတို့တော့တော်တော်များများတော့ထွက်လာမယ်တဲ့ဒီဟာမှာဖြစ်ခင်ကလေးကလည်းဟိုဟာပေါ့တရားမှာအနည်းဆုံးလူတရားနေရာတော့ရခိုင်ကနေအဲ့လိုပြည့်တဲ့ပုံမှန်လို့ပေါ့နော်နေတိုင်းလိုလိုအဲ့လိုထွက်နေကြတဲ့ဟာလည်းရှိရလေအာဒါမဖြစ်ခင်ကလေးကဒီ passport ရုံးမှာဆိုလို့ရှိရင်အဲ့လိုပေါ့လူနေရာ300 400နေတိုင်းလိုလိုအဲ့လို passport လုပ်နေကြတယ်အဲ့လိုပေါ့တော်နေကြတယ်ပြောရဲပါတော့အဲ့လိုလူငယ်တွေဆိုရင်မရှိတဲ့လောက်အဲ့လိုပုံစံမျိုးတွေလည်းကျွန်တော်တို့ကြားနေရတယ်အဲ့ဆိုရခိုင်မှာအခုကဘာမှစကားတွေကနေလုံးစရာကိုင်းစရာမရှိတဲ့အချိန်မှာအခုလိုဖြစ်လာတော့ပို့ပြီးတော့လူတွေကပို့တော့ခွဲရောက်တာပေါ့လေနော်နိုင်ငံခြားကအဲ့လိုရှိတဲ့လူတွေလုံနိုင်တဲ့လူတွေကတော့ပေါ်ပြင်းမှာလုံးမပဲအင်္ဂုလေးပြန်ကြည့်နိုင်မယ်သူတို့လည်းဟိုလုံးကိုင်းနေရကြမယ်ပေါ့ဒီခိုင်ကဒီတယန်သရတဲ့ဒီရွှေကဲစကားရောင်းတဲ့ပတ်စံတဲ့ဟိုဘီလီယံနဲ့ရှိပြီးကြနေပြီးမှပဲအဲရခိုင်တပြည်လုံးကဒုက္ခရောက်နေကြရတယ်ပေါ့ဒါအမှုခါမိန်လိုက်တော့ပို့ဆိုးတော့တယ်ပေါ့လေမုံတိုင်းပြီးနေစရာမရှိစားစရာမရှိတဲ့ဘဝကိုရောက်နေခဲ့ကြရပြီမို့နောက်ထပ်လောကစားတော့ဖို့ရာအရေးနှီးတောင်မရှိတဲ့ဘဝကိုရောက်နေကြပြီလို့ရခိုင်မှာပရဟိတလောကနေတဲ့ကိုအန်သားကြီးကပြောဆိုပါတယ်မုံတိုင်းမတိုက်ခင်ကလေးကတော့ကျွန်တော်တို့ရခိုင်ပြည်ဟာအစင်းရေးဆုံးပြည်နယ်တစ်ခုပဲဒါမှမဟုတ်အဲ့လိုအစင်းရေးဆုံးပြည်နယ်ထဲမှာဒီကျွန်တော်တို့ရခိုင်ပြည်ရေကိုမုံတိုင်းနဲ့ဝင်လိုက်တယ်ဆိုတော့ဒီဒုက္ခလည်းပေါ်ပြီးတော့ကြီးတော့တာပေါ့ဗျာအဲ့ဒီခါမှာအရင်ကလေးကကျွန်တော်တို့ရခိုင်တွေကအရင်ဟိုထိုင်းတို့မလေးရှားအပြင်တခြားနှင်းဆက်တဲ့နိုင်ငံတွေပြန်တရုတ်အဲ့ဒီစားတဲ့နှင်းဆက်တဲ့နိုင်ငံတွေအပြင်ကိုရီးယားတို့ဂျပန်တို့အဲ့ဒီဘက်ကိုပါထွက်နေပြီးတော့အလုပ်လုပ်တဲ့လူတွေရှိတယ်ဆိုတဲ့အခါကျတော့အခုဒီအချိန်မှာကျွန်တော်တို့ဒီရခိုင်ပြည်ထဲမှာနေတဲ့လူတွေမှာမျောလင်းချက်ကလုံးဝပျောက်သွားတယ်ဗျာအိမ်မရှိတော့ဘူးဒီလုံစားစရာကျွန်တော်တို့မှာအလုပ်တွေမရှိဘူးတချို့အလုပ်လုပ်နေတဲ့သူတွေကလည်းဟိုအမျက်အစွန်းကိုထားလိုက်တော့ဒီအရင်းကိုမရနိုင်ဘူးအဲ့လိုအခြေအနေမျိုးတွေအများကြီးရှိတယ်အခုလိုဖြစ်ရဆိုရကြောင်းရခိုင်ဒေသခံအများစုတို့ဟာနေရစွန့်ခွာပြီးရွှေပြောင်းအလုပ်သမားတွေအဖြစ်နဲ့ထိုင်းမလေးစားတဲ့အလုပ်ကိုင်အခွင့်အလမ်းပေါများတဲ့နိုင်ငံတွေစီကိုရောက်ရှိမှုများသွားကြလိမ့်မယ်လို့တွက်ဆထားကြတာဖြစ်ပါတယ်ထိုင်းနိုင်ငံတည်းမှာရွှေပြောင်းအလုပ်သမားစုစုပေါင်း9သန်းကျော်ရှိပါတယ်မြန်မာအပါအဝင်ကမ္ဘောဒီးယားလာအိုဗီယက်နမ်စတဲ့အင်ဒီးရှားနိုင်ငံတွေကဖြစ်ကြပြီးမြန်မာအလုပ်သမားဦးရေကတော့2သန်းနီးပါးလောက်ရှိနိုင်မယ်လို့ရွှေပြောင်းအလုပ်သမားအရေးကူညီပေးနေသူတွေကခံမှန်းပြောဆိုကြပါတယ်2021ခုနှစ်ဖေဖော်ဝါရီလမှာစစ်တပ်အာဏာသိမ်းပြီးလက်ရှိမြန်မာပြည်တွင်မတည်ငြိမ်မှုတွေကြောင့်အင်ဒီးရှားထိုင်းနိုင်ငံကိုရွှေပြောင်းမြန်မာအလုပ်သမားတွေဟာနေ့စဉ်နဲ့အများတရဆက်ဝင်ရောက်နေစေဖြစ်ပါတယ်နိုင်ငံရေးအကျယ်တွေကြောင့်တိုင်းပြည်တွေစစ်ပွဲတွေဖြစ်ပွားနေပြီးပြန်စရာအိမ်မရှိမိသားစုတွေဆေးဘေးဒုက္ခသည်အဖြစ်နဲ့တောတောင်တွေမှာပုန်းခိုနေရတဲ့အထက်မောခမုန်တိုင်းကပါထတ်ဆောင်ဖြက်စီလိုက်ပြန်တော့ကိုထူကိုထလုံးမရမဲ့ဂိမ်းဆိုင်ကနေရက်စွန်ခွာမှုတွေလှုပ်လာကြရတာဖြစ်တယ်လို့လည်းပြောဆိုကြပါတယ်မုန်တိုင်းအလွန်တလနီပါကြတဲ့အထက်ရခိုင်ပြည်သူအများစုတို့ဟာအမိုးအခါအောင်မရောက်သေးတာစားစရာမရှိတောက်စရာမရှိနောက်ပိုင်းယောဂဗေယဆိုးရချတဲ့ဘဝဆက်လက်ရှင်သန်ရတရေဟာစဉ်းစားဖွေရဖြစ်နေပါတယ်မုံတိုင်းနဲ့ခံခဲ့ရတဲ့ရခိုင်ပြည်နယ်အတွက်အရေးပေါ်ကာလကို6လဆိုပြီးစစ်ကောင်စီကသတ်မှတ်ထားကပြန်လည်ထူထောင်ရေးကာလကိုတော့3နှစ်ဆိုပြီးသတ်မှတ်ထားတယ်လို့ဆိုပါတယ်ဒါကြောင့်ရခိုင်ပြည်သူတွေမိုးခမုံတိုင်းအပြည့်အစည်တွေကြားကပြန်လည်ထူထောင်ရေးမှာစစ်ကောင်စီရဲ့ကက်သက်ချက်တွေကြောင့်နေရာစုံခွာမေးအရေးပိုပြီးတွန်းအားပေးရရောက်နေတယ်လို့သုံးသပ်ပြောဆိုကြပါတယ်